The result of unmindfulness တတိမရှိခြင်းရဲ့အကျိုးရလဒ်ပုပ္ပာနိဟေဝပစိနန္တပြာတတ္တမနတံနရံဘာနှင့်တူသောကာမဂုဏ်အာယုန်တွေကိုသာစုဆောင်လိုက်စားနေသောလူတွေကို၎င်းအမြဲတမ်းကာမဂုဏ်အာယုန်တွေနဲ့သာပျော်ပါစိတ်ရှုပ်ထွေးနေသောလူတွေကို၎င်း The man who gathers the flowers of sense pleasure တုတ်တံကာမမဟောကောဝမစ္စုအာတာယကိစ္စတိအိပ်ပျော်နေသောရွာတရွာကိုကြီးစွာသောရေကြီးမှုကလောင်မိုးဖြက်စီးသွားတဲ့ကဲ့သို့ကာမဂုဏ်အာယုန်ခံစားပြီးမေ့လျော့နေသောလူအပေါင်းကိုလည်းတေမင်းကလွယ်ကူစွာခေါ်ဆောင်သွားနိုင်တယ် Those mind is entangled that carries him away as a great flood a sleeping village Namo Buddhaya တတဝါအလုံးတရားတွေ့ငြိမ်းချမ်းပါစေ